Pero chenaru di no o di di ba bai ga di equalization bai ho chenaw a shi ga di equalization bab 2 ma ga chenaw di ho equalization blo lo le so ra ho chenaw di frequency di blo niya cha the lo da pya wa bi chenaw ti ya ma ku di bai thi be chenaw ti ya ma no khana vocalia khana tha la ya no ku di bai ma blo equalization chenaw blo lo lai le so ra ho chenaw pya bi wa bi aku au bi chenaw a so yin bayao လောက်အောင်လဲဆိုတော့ dynamic processing ကိုကျွန်တော်တို့တွားရမယ်။အဲ့ဒါကလည်းလုံးတင်းတဲ့နေရာကျမှကျွန်တော်လုံးအောင်မှာဘာလို့လဲဆိုတော့အခုဆိုကျွန်တော် drum kit drum ကိုကျွန်တော် dynamic processing လုပ်မယ်ပေါ့နော်။ kit drum ကိုကျွန်တော် dynamic processing လုပ်တဲ့အခါမှာကျွန်တော်တစ်ချက်ကြည့်မယ်။အဲ dynamic processing ဆိုတော့ compressor ပေါ့နော် compressor အသုံးပြုတာပေါ့။ Okay အခုကျွန်တော်ဒီမှာ select ပေးထားတဲ့နေရာဒီမှာဆိုရင်သူ့ရဲ့ dynamic processing လုပ်လို့ရမယ့်နေရာကိုကျွန်တော်မျက်မြင်အဲဟောပေါ့အမြင်အားဖြင့်ကြည့်မယ်ပေါ့နော်โอเคဒီမှာပထမဆုံးဒီ kick ကေဒီ kick ကေဒီ kick နှစ်ခုရဲ့ဒီ kick ကေကဘယ်လောက်กว่าနေလဲပေါ့နော်ဒီနည်းနည်းလေးဟိုဒီ first kick ကဒီ second kick နဲ့ third kick နဲ့မှာနည်းနည်းလေးအေးဒီနှစ်ခုကတူတယ်ဗျဒီနှစ်ခုကမတူဒီနှစ်ခုကမတူနော်အဲ့ဒါကိုကျွန်တော်ဒီ compressor ထည့်မယ် compressor ကိုတော့ကျွန်တော်ဒီမှာရိုးရိုးရှင်းရှင်းပဲကျွန်တော်ဒီကောင်းရဲ့ဒီstudio 1ရဲ့ built in compressor ကိုပဲကျွန်တော်သုံးထားတယ်ကျွန်တော်တော့မသုံးထားဘူး Okay အဲ့တော့ compressor ကိုကျွန်တော်တို့မှာတစ်ချက်ဖွင့်ကျွန်တော်ချိန်ထားတဲ့ဟာလေးကိုကျွန်တော်တစ်ချက်ပြမယ်ပေါ့နော် Okay Oh sorry ကျွန်တော်ကစ်တန်ပိတ်တာ Hello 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 Hello. Hello. Okay. ကျွန်တော် kit တန်ပိတ်လိုက်တယ်။ base တန်ပိတ်လိုက် Okay. အဲ့တော့တစ်ချက်ကြည့်မယ်။ Okay. အခုဆိုရင်အခုကျွန်တော်ဒီက compressor ကိုပိတ်လိုက်မယ်။နော်။အခုဒီနောက်ဆုံး kick ကပို့ပြီးတည်ထားတယ်။ပို့တိုးနေလို့တွေ့ရ။ကျွန်တော်က compressing သုံးတယ်ဆိုတော့ဒီ dynamic တွေကိုညီမျှခြင်းနဲ့အတွက်သုံးတယ်ရည်ရွယ်ချက်ကလည်းရှိရအောင်။နောက်ပြီးတော့ဒီ characteristic ဘိုင်းကအပြင်လေအဲဘယ်လိုပြောမလဲ။ဒီ compressor ရဲ့ effect ကိုလိုချင်တဲ့အခါမျိုးမှာလည်း compressor ကိုသုံးကြရပေါ့။ဒါပေမဲ့ကျွန်တော်အခုဒီမှာသုံးမှာကြတော့ဘာလို့သုံးမှာလဲဆိုတော့ dynamic တွေကိုကျွန်တော်ညီမျှခြင်းနဲ့အတွက်ပဲကျွန်တော် compressor သုံးမှာပေါ့။ Okay အဲ့တော့ကျွန်တော်တို့ဒီ compressor ကိုဘယ်လိုဆက်သုံးလဲဆိုတော့အခုကျွန်တော်ပြမယ်။ဒီကောင်းကိုကျွန်တော်ထားလိုက်မယ်။โอ้ကျွန်တော်နူးညွတ်တောင်းမှန်ကျင်တာကပါလဲဆိုတော့ဒီ UAD နဲ့ကျွန်တော် screen record ဖမ်းတာနဲ့ voice over ပြောတာတိတ်ပြီးအသားမကျသေးတော့လीဟောနည်းနည်းလေးတိုင်ပတ်နေတယ်အဲ့ဒါလေးတော့နည်းနည်းတိခံပြီးကြည့်ပြပါ Okay Okay အခုကျွန်တော်ဒီ kit ကိုတစ်ချက်ဖွင့်လိုက်မယ်ဟိုဒီပရမကျွန်တော်ချိန်တဲ့ compressor ကိုကျွန်တော်ပိတ်လိုက်မယ်ခုနားထောင်ကြည့်မယ်โอเคเนาะเปียงเล่มมูอ่ะตู้ดิเฉยดิตู้ดิเฉยดิဖြစ်နေโอเคကျွန်တော်ဒီမှာကျွန်တော်ဒီမှာ threshold ကိုအရင်ဆုံးဒီနှစ်ခုကဘယ်လောက်မှရှိမလဲဆိုတော့ကျွန်တော် ratio 4:1လောက်မှရှိမယ်အဲ့တော့ကျွန်တော် 4:1 ratio အရင်တတ်မှတ်လိုက်တယ်တတ်မှတ်ပြီးတော့ကျွန်တော်တွေဘာလုပ်မလဲပေါ့เนาะဘာလုပ်မလဲဆိုတော့ကျွန်တော်ဒီ threshold ကိုတစ်ဖြည်းဖြည်းနဲ့ချလာမယ်โอเคဒီလောက်ကိုချလိုက်မယ်ဒီလောက်ကိုချလိုက်မယ်ချပြီးတော့နားထောင်ကြည့်မယ်เนาะဒါဆိုရင်အခုဆိုရင်ကျွန်တော်အဲ့ဒါနီးကိုကျွန်တော်ဒီဟောပေါ့ soft knee ပဲထားကျွန်တော်ဒီမှာโอเคကျွန်တော် soft knee နဲ့ထားရဲပေါ့เนาะဒီ knee နဲ့ပဲကျွန်တော်ထားလိုက် knee ဆိုရဲအကြောင်းလဲကျွန်တော် compressing ခါမှာကျွန်တော်ပြောပြပါဘီโอเคအဲ့တော့အခုနားအောင်ကြည့်โอเคဒါမဲ့kick transient ဒီ takes a transient ကိုကျွန်တော်ရိုက်ချိုးမရိုက်ချိုးခြင်းဘူးเนาะဒီ takes လေးကိုကျွန်တော်မရိုက်ချိုးခြင်းရဲ့အတွက်ကျွန်တော် fax attack နဲ့ကျွန်တော်ထားလို့မရဘူး medium attack လောက်နဲ့ကျွန်တော်ထားမယ်okay no release ကလည်းဒီ release ကလည်းအဲကျွန်တော် medium release လောက်ပဲကျွန်တော်ထားမယ်နောက်ကြည့်ပြပိတ်လိုက်မယ် okay ကျွန်တော် make again တင်လိုက်မယ် make again ကိုတင်တဲ့အခါမှာကျွန်တော်ပြပြအောင်မယ်ဒီကောက်ကိုဖွင့်လိုက်အခု
compressor ပိတ်ထားတဲ့ဒီကိုချက်အဓိကနားကိုပဲယုံယုံရမှာပေါ့နော် compressor ပိတ်ထားတော့အတန် force နဲ့ဒီ maker gain ပြန်နေတဲ့အခါမှာအတန် force နဲ့ညီရမယ်အဲဘယ်လိုညီရမလဲဆိုတော့ပြောချင်တာအာ compressor ကဖိလိုက်တာဖိလိုက်တော့ကျွန်တော်ရဲ့အတန်နေဆုံးရှုံးသွားတယ်ဆုံးရှုံးသွားတယ်သူ့ရဲ့အားမရှိတော့အားမရှိတော့အဲ့တော့ကျွန်တော် maker gain နဲ့ပြန်ပြီးတော့ recover ပြန်လုပ်တဲ့ပုံစံမျိုးပဲအဲ့တော့ကျွန်တော်ပြန်တင်မယ်ဒါ compressor ဖိလိုက်တဲ့အတန်ဒါမဖိရသေးတဲ့အတန်โอเคเอาจรเนเนลีเปลี่ยนช็อตโอเคบอดี้ปูตองไว้เพราะอู้สุดหนอซ้องอตันเนเนลีเมตตาลีเว้ยโอ้จรดีมาเลยจิละดี0ဆိုအောက်ကဟာလေးကိုလေးကြည့်လိုက်ဒီမှာအောက်မှာ -2.57 ဆိုတော့သူ gain reduction လောက်သွားတယ်ဟာပျက်နေတာအခုမှကြည့် first kit မှာเนเนလောက်တယ်ဒီကိ main kit ဒီမှာနည်းနည်းလေးပဲလှုပ်ပြီးတော့ sorry first kit မှာနည်းနည်းလေးပဲအလုပ်လုပ်တယ်ဒီအလေ kit မှာပို့ပြီးလှုပ်တယ်နောက်ဆုံး kit လဲကြတော့တက်အလုံးမလုပ်တော့ဘူးဒီ game reduction အဲ့ဒါကိုပြောချင်တာပြောချင်တာကျွန်တော်တို့ login နဲ့ game reduction ကိုပဲယူတာပေါ့ပြောချင်တာဒီကောင်ကိုကျွန်တော်ဘုံထားလိုက်တာပေါ့နော်အသေးဆုံးပိုင်းအောင်ဘုံထားပြီးတော့ဒီအကြီးရဲ့ကောင်တွေကိုပဲဒီအတန်ကို short ချပြင်မှာပေါ့ဒါတော့ဒီမှာဒီ first state မှာဒီကောင် game reduction မလုပ်ဘူးနော်ဒီကောင်နေတော့မလှုပ်ဘူးလှုပ်တော့လှုပ်တယ်ဒီကောင်နေတော့မလှုပ်ဘူးโอเคဒီမှာကျွန်တော်ပြမယ်ဒီကောင်နေမှာ -2.5 ထိတောင်သူ gain reduction လုပ်တယ်နောက်ဆုံးမှာမလှုပ်တော့ -1 လောက်ပဲလှုပ်တယ်မပပလေးတော့ဗောနော် glue ဖြစ်အောင်လုပ်ပေးပုံစံအဲ့ဒါပါပဲအဲဒီ compressor โอเคအဲ့တော့ကျွန်တော်ဒီကောင်ပြန်ဖွင့်လိုက်မယ်ပြန်ဖွင့်လိုက်โอเคအဲ့တော့ကျွန်တော်တို့ compressor ပြီးသွားပြီเนาะโอเคဒီမှာတော့ကျွန်တော် compressor တွေမသုံးထားဘူးโอเค high hat မှာကျွန်တော် compressor သုံးနေပေါ့ high hat ကိုကျွန်တော်တစ်ချက်သွားကြည့်မယ် high hat ကဒီမှာပေါ့ high hat ကိုကျွန်တော်ကြည့်လိုက်မယ်ပေါ့เนาะ high hat ကပိုဆိုးတယ် dynamic range တွေပိုများတယ်မှာဒီကောင်လေးတက်တက်လာဒီကောင်လေးရတိုးတယ်လွာအဲ့ကောင်နေအကုန်လုံးကျွန်တော်ညီအောင်လုပ်ပေးရမှာမကြီးလိုဟာရတံပြောက်โอเคကျင်းနေတာတော့ကျွန်တော် what the hell မဖြစ်တာနဲ့โอเคအခုကျွန်တော်ကွန်ပရက်ဆာကြည့်မယ် attack high hat ကိုလဲเนาะနောက်ဆုံးတစ်ချက်မှာသူ gain reduction မလုပ်တော့ဘူးဒီတစ်ချက်မှာဒီတစ်ချက်မှာ gain reduction မလုပ်တော့เนาะကြည့်မယ်ဆိုတော့အခုအဲ့ဆိုရင်ကျွန်တော် attack ကိုလဲခုနကတိုင်းပဲ ratio ကျွန်တော်4 is to 1မှာထားတယ်เนาะ4 is to 1မှာထားပြီးကျွန်တော်ဒီ threshold ကိုချလာတယ်โอเคကျွန်တော် mine အဲ27လောက်ကိုကျွန်တော် threshold ပုံယူလိုက်တာပေါ့အဲနော်ပုံယူလိုက်ပြီးတော့ attack ကိုလည်းကျွန်တော် median attack နဲ့ထားတယ် release ကိုလည်း median release နဲ့ကျွန်တော်ထားလိုက်တယ်နော်အဲနောက်ဆုံးဒီကျွန်တော် select ပေးတဲ့နေရာလေး game reduction မလုပ်တော့တော်နော်နောက်ဆုံးဒီအရှိအကြီးတွေမှာတော့ game reduction လုပ်တယ်ဒီကောင်တွေမှာဒီကောင်ကလုပ်တယ်ဒီကောင်မှာ game reduction မလုပ်တော့နော်အဲ့တော့ပြီးတော့ကျွန်တော် make a game တင်လိုက်တယ်ဒါပါပဲ high health ကအတိုင်းသွားတယ်နောက် open high ကိုကြာတော့ဘာဖြစ်လို့လောက်တာလဲပေါ့ open high ကြာတော့ဒီသူ့ရဲ့ဟိုပေါ့ပြောချင်တာဟိုသူ့မှာ open high ကဒီတိုင်းပဲရှိရဒီမှာ transient ဒီမှာသူ့ရဲ့ body ကဒီမှာသူ့ရဲ့ decay ကဒီမှာအမိပိုင်းอ่ะ okay အဲ့ဒါရဲ့အကုန်လုံးကိုကျွန်တော်ကဒီအနောက်ကကောင်နေပါမြင့်တက်အောင်ဘယ်လိုပြောမလဲအဲကျွန်တော်ဥပမာပြမယ်ဆိုဒီကောင်နေပါကျွန်တော်ကဒီလိုမြင့်တက်သွားအောင်ကျွန်တော်လောက်လိုက်အဲအဲ့လိုပြန်ပြန် gain ကိုဒီပို့ပြီးတောင်းအောင်ဒီ transient နဲ့တောင်းအောင်ကျွန်တော်အဲ့လိုမျိုးဟိုဒီ compressor သုံးတာပေါ့အဓိက compressor သုံးတဲ့ရွေချက်က pick တွေကိုလည်း short ချတယ်နောက်သူ့ရဲ့ဒီ
body level ကလည်းတက်လာတယ်ပေါ့ပြောမယ်ဆိုရင် dynamic တွေပျောက်ဆုံးပြီးတော့ RMS တွေတက်လာတဲ့ပုံစံမျိုးကိုယူလိုက်တာအခုဆိုရင်ဒီ transient ကိုကျွန်တော်ရိုက်ချိုးလိုက်တယ်ပေါ့နော်ချက်အရင်ကြီးတော့ရိုက်ချိုးရမှာမဟုတ်ဘူးသူ ching ဆိုဒီ take စာလေးကိုပေါ့ကျွန်တော်ရိုက်ချိုးလိုက်တာပိတ်ပြမယ်နော်မတိမတားလေးပါနည်းနည်းလေးပါဟိုအရင်ကြီးဒီကောင်ကွန်ပရက်အများကြီးမလုပ်ထားဘူးအဲ့လောက်ပဲအဲ့ဒါကျွန်တော် high health ကိုလုပ်ထားတာ okay နောက်တစ်ခုကကျွန်တော်ဒီမှာမရှိဘူး okay အဲ့တော့ဘယ်ဆက်သွားမလဲဆိုတော့ကျွန်တော်ဒီ okay အဲ့ kick back ကိုပဲပြန်သွားလိုက်မယ် kick back ကကျွန်တော်တို့ဒီဘက်က output dynamic ကိုဘာကြောင့်လုပ်တာလဲဆိုတော့ကျွန်တော်ပြချင်တယ်output dynamic ကမကြီး output dynamic ကိုကျွန်တော်ဖွင့်လိုက်ပြီ။ဟိုက်ဒါပိတ်ထားတဲ့အတန်းဒါဖွင့်လိုက်တဲ့အတန်းပိတ်ထားတဲ့အတန်းပိတ်ထားတဲ့အတန်းမှာဘာပဲကိတ်ခဲ့အနောက်ကတော့မှဆိုဥနေအတန်းကိုကျွန်တော်ကဒီ gate နဲ့ဖြတ်ချပြတာဒီ gate ဆိုတာဒီကောင်ပေါ့နော်ဒီ gate နဲ့ကျွန်တော်ဖြတ်ချပြတာအဲ့ကောင်ကျွန်တော်ဘယ်လိုလုပ်လဲဆိုတော့ကျွန်တော်ပြန်ပြအောင်အဲ့ output က max မှာမရှိဘူးဗျ window တော့မှာ32 bit ပဲရှိရကျွန်တော်အဲ့ jailbreak နဲ့64 bit ပြန်လုပ်ထားတာ32 64 bit တုံးလို့မရအောင်ဒါ jailbreak ဒီမှာ jailbreak နဲ့ကျွန်တော်လုပ်ထားတာ okay ဒီကောင်ပေါ့နော်ဒီကောင် output နေတူလေးဒီကောင်နဲ့โอเคအဲ့မှာကျွန်တော်ပြရမယ်ပေါ့เนาะအဲ့မှာကိုက gate ကိုကျွန်တော်သုံးမယ်ဒီမှာအကုန်ပါဒီက dynamic processor အတွက်အကုန်လုံးပါပြီးသားပဲဆက်ဆက် side chain EQ re limiter compressor အကုန်ပါပြီးသားโอเคကျွန်တော်ဒီမှာ gate ကိုလည်း gate ကို accept လုပ်ပဲ accept လုပ်ပြီးတော့ in လုပ်ပြီးလိုက်လုပ်ပြီး threshold ကိုကျွန်တော်ဖြည်းဖြည်းတင်လာလိုက်မယ်เนาะ kick ရဲ့အနောက်ကအမီးပိုင်းရပြတ်သွားရဘယ်လိုခံစားရလဲအခုမှကြည့်အဲ့လိုကြီးလုပ်ပြန်တော့လေအကုန်မကြားတော့ပြန်โอเคเนาะပြောကျင်တာအဲ့လိုအဲ့လိုလဲအဲ့တော့ကျွန်တော်တော့နည်းနည်းလေးပဲကစ်ကတိုက်ဖြစ်သွားတယ်ပေါ့ပြောမယ်ကျင်းချင်းလေးနဲ့တသေးလေးနဲ့ကြည့်လေးလေးဖြစ်သွားတယ်ပုံစံဖြစ်သွားတယ်အများကြီးလောက်ရင်လဲသူ့ရဲ့ character ကိုပျက်စီးစေတယ်မပအပိတ်အဖွင့်ကိုကျွန်တော်ပြရမယ်ဒါကပိတ်ထားတဲ့အသံဖွင့်မယ်နော်နည်းနည်းလေးဒီ kick ကအမီးပိုင်းနေပေါ့အမီးပိုင်းနေမှာဒီပိုင်းနေပေါ့အဲ့ပိုင်းနေတို့ gate နဲ့ပြောမယ်ဆို gate ဆိုတဲ့ဘောတရား तू ဝင်လာတဲ့ तू threshold တတ်မှတ်ထားတဲ့အောက်ကအတန်နေကို तू ကဖြတ်ခွင့်မပေးဘူးပေါ့နော်အဲ့လိုဆိုတာကျွန်တော် gate ကဒီအခန်းမှာကျွန်တော်ပြပြပူပါပြီအဲဖြတ်ခွင့်မပေးဘဲနဲ့ဒီပေါ်က तू ကျွန်တော်ဒီ threshold ဒီ -34 decibel တဲမှာရှိတဲ့အတန်နေကိုပဲ तू ဖြတ်ခွင့်ပေးရတော့ကျွန်တော် kick ကအာဒီအနောက်ကအတိုးဆုံးတော့အပိုင်းနေရာမှာကြီးဖြည့်စင်းခံလိုက်ရဘယ်လိုဖြစ်သွားလဲဆိုတော့သူဒီလိုပေါ့ဟိုပိတ်လိုက်တဲ့ပုံစံဖြစ်သွားတာပေါ့အမကျွန်တော်ပြမယ်โอเคဒီမှာကြီးဒီလိုမန်ယူရယ်လုပ်မယ်ဆိုရင်တော့အဲ့လိုပေါ့နော်အနောက်ကအတန်အမိပိုင်းကိုဖြတ်ဥဆိုတဲ့အတန်ကြီးကိုမလိုချင်တဲ့တော့ကျွန်တော်အဲ့လိုလုပ်လိုက်တာကျွန်တော် trade 2ပါမရှိဘူးအဲ့ဒါပဲโอเคအဲ့တော့ကျွန်တော်ဒီကောင်ပြန်ဖွင့်လိုက်တော့မယ် Okay now song kick ကိုကျွန်တော်တို့ကဘာလုပ်လဲဆိုတော့ modify လုပ်တယ် modify လုပ်တယ်ဆို kick ကအခုကျွန်တော်ဒီ EQ ကိုကျွန်တော်ပိတ်လိုက်မယ်ဖွင့်လိုက်မယ်ပို့ပြီး kick က tag ဖြစ်လာတယ်မကျွန်တော် 60 hertz ကိုကျွန်တော် boost တင်လိုက်တယ်ဒီကောင် boost တင်တယ်ဒီမှာဒီ attenuation ပြန်လုပ်တယ်အဲ့တဘောတရားကိုကျွန်တော်မျက်မြင်ပုံစံလေးနဲ့ရှင်းပြမယ်တီဗီသားသူတွေအတွက်ကလည်းတီဗီသားဖြစ်ရင်လည်းဖြစ်မယ်ပေါ့နော်ဒါပေမဲ့မတိဘူးဆိုရင်လည်းကျွန်တော်ဟိုမှာလည်းပြထားပါတယ် okay ဒီကောင်ကိုကျွန်တော်ပြလိုက်မယ်ဒီအမှန်တကယ်ဒီကောင်ကဒါဟိုပြရနော်ဒီကောင်အတီယူရမှာမဟုတ်ဘူး okay တော်ဒီမှာပေါ့နော်ဒီ parameter ရဲ့အလုပ်လုပ်ပုံပြမယ်ဒီ boost ကဒီ attenuation ရဲ့ဒီ CBS ကတပိုင်းเนาะဒီ boost ကဒီ attenuation ရဲ့ဒီ KCF က bandwidth ကတပိုင်းเนาะအဲ့လိုသွားတာ तू ကဘာကိုပြောချင်တာလဲဆိုတော့
dia ama jorong ah tiga hash ko join tiga hash ko boom 60 hash ko join 60 hash ko boost me boost speed ah ho pian mi attenuation lou de eh a lo myo bo no okay a lo di o ma u jorong lou da de ho ba bo pong san belo myo le so a ku jorong ah tiga 60 hash ko boost de so jorong ah di ma 60 60 hash ko tu ah pick ne lo chef ne booster boost speed wa bi so ma tu ah belo pian lou le so pian pyo tu ah di ma dilo ha tu q le ko attenuation so tu q ko pian pyo so short cha bi yo jin na dao xiao ji boost ma twa raw ben ne ao ko dilo pian mi di resonant ko pian short cha bi le de pon san myo tu twa da no okay a la belo myo le so chano pya me okay chano di kaung attenuation ko chano long wa zero tha ji me What? My self woofer at the journey. I don't know. Speaker two hello. Oh. Damn it! Kick up. Pull me up. Tell her. โอเคเอาจนเราเปลี่ยนภิยปุ่มปุ่มมานั่งเปลี่ยนท่าได้โอเคจะเกเกตัวโลฟรีควเอนซีอ่ะตัดละจนโลฟรีควเอนซี60เฮิรตซ์ก็จนเราตีนไล่ได้60เฮิรตซ์ก็จนเรา4เดซิเบลเราจนเราตีนไล่ได้ตีนภิยมาอะเทนูเอชั่นโหเปลี่ยนภิยอปอเปลี่ยนภิกัดทุบเลยโหดิ60เฮิรตซ์เว้ยอเปียดิโลยดิโลยไม่ตีนทวาจินโหลပြောจินน่ะดิโลยဒီလိုကြီးမတက်မတက်သွားခြင်းလို့ဒီကောင်အလိုပြန်ပြီးတော့ခွေးခွေးချတဲ့ပုံစံမျိုးဒီသူ့အတွေ့ hash ကိုဒီလိုလိုပြန်ပြီးခွေးယူတဲ့ပုံစံမျိုးအဲ့လိုကျွန်တော်အဲ့လို cap ကဒီဒါအမြင်အဖြစ်ကြည့်တာပေါ့တကယ်တော့ဒီ analog style ဒီ compressor ရဲ့ EQ တွေဆိုတာနားနဲ့ပဲဆုံးဖြတ်ရတာပေါ့နော်အဲ့တော့ဒီ kit မှာကျွန်တော်အဲ့လိုလေးလုပ်လိုက်တယ်ဟိုနည်းနည်းလေးပဲပြောင်းသွားတာပါသူက40 hash ဆိုတဲ့ frequency ကျွန်တော်နားနဲ့သိမကြအောင်40လို့30လို့အဲ့တော့ sorry 60လို့အပောင်ညာသိပြီးမကြားရဘူးကျွန်တော်ကြားရင်လည်းကြားရမှာပေါ့ဒီမှာ speaker ကောင်းကောင်းနေနေဆိုတော့ကြားရမှာပေါ့အဲ့တော့ကျွန်တော်အက်ကောင်လေးကိုနည်းနည်း boost တင်လိုက်တာဟိုဒီကောင်ပိတ်လိုက်မယ်နည်းနည်းလေး fat ဖြစ်လာတယ်ပေါ့ပြောမှဆိုရင်ပြပြဝဖြစ်လာတဲ့အတန်မျိုးလေးကြားရတာပေါ့ရင်းတော့တိတိသာပြောင်းလဲသွားတယ်မှာတော့မပေါဘူးပေါ့နော် okay kit ပေါ့နော် okay အဲ့ဆိုရင် kit ကိုကျွန်တော်ချိန်တာဒီမှာဒီ snare လေးပြီးသွားပြီ okay အဲ့တော့ကျွန်တော်ဒီ piano ကိုသွားလိုက်မယ်เนาะဒီ equalization อ่ะပြောပွားပြီเนาะပြန်တော့ equalization อ่ะပြောပွားပြီโอเคအဲ့တော့ကျွန်တော်ဘာသွားလဲဒီ compressor နဲ့ကျွန်တော်သွားတယ် compressor နဲ့ဘာဖြစ်လို့ compressor နဲ့သွားကျွန်တော် piano line အောင်ကျွန်တော်တစ်ချက်ကြည့်မယ် what okay ချက်ဆွဲပြီးဖြည့်ကြည့်လိုက်မယ်ဆိုတော့ piano မှာဟို dynamic အရင်ဖြစ်တယ်ပေါ့ပြောရင်ဒီမှာဒီကောင်လေးကတိုးတယ်တကယ်ကျွန်တော်ကော့ချလိုက်တဲ့အပိုင်းอ่ะအဲ့ကောင်နဲ့เนาะအဲ့ဒါတွေကမညီမြအောင်မညီမြတဲ့အတွက်ကျွန်တော်တွေဒီမှာဒီ LA2 တွေနဲ့ကျွန်တော်တွေအလုပ်လုပ်တယ်เนาะ LA2 တွေနဲ့ကျွန်တော်ဘယ်လိုလုပ်လဲဆိုတော့ကျွန်တော်ပြန်ပြမယ် Okay ဘယ်လိုလုပ်လဲဆိုတော့အရင်ဆုံးကျွန်တော်တို့ဒီကောင်ကိုခဏပိတ်ထားလိုက်မယ် Gain Reduction ကိုကျွန်တော်ကဟိုလောက်ပဲလုပ်တယ်ပေါ့ -3 -4 ပတ်ဝန်းကျင်လောက်ပဲလုပ်တယ်ပေါ့အဲ့လောက်ပဲလုပ်တယ်အခုနားထောင်ကြည့် Okay အဲ့ဒါကိုကျွန်တော်ဘယ်လိုမျိုးလုပ်ရမလဲဆိုတော့ Okay ဒီကိုကျွန်တော်ရှင်းပြမယ်အရင်ဆုံးကျွန်တော်ဒီကောင်ကိုပိတ်လိုက်မယ်ဒီကောင်ကိုဖွင့်လိုက်မယ်နော်ဒီကောင် default တိုင်း default တိုင်းဒီကောင်နေ0မှာထားမယ်ဒီကောင်နေ0မှာထားမယ် Okay ကျွန်တော် gain ကိုစပြီးတင်လာမယ်ဒီဥစားတယ်မှာကျွန်တော်ဒီကောင်ကွန်ပရက်ဆာကိုပိတ်လိုက်ဒီကောင်ပြန်တင်ကွန်ပရက်ဆာပိတ်ပြီးသူ့ရဲ့ original gain တိုင်းထားမယ် Okay လောလောဆယ်ဒီလောက်မှာပြန်ရှော့လိုက်မယ် Okay ဒီ gain ကအမှန်ပဲကျွန်တော်ကွန်ပရက်ဆာပိတ်တော့လည်းဒီ gain အတန်ပဲကွန်ပရက်ဆာဖွင့်လိုက်တော့ဒီ gain အဲ့မှာကျွန်တော် pick ဆိုတဲ့အပိုင်းကိုကျွန်တော်စပြီးတင်လာမယ်
ซาบิอะกุโซยมีเดียดันเนอิโลลุลาบิเกมรีเดชั่นซาลาบิโอเคทีแล้วส่วนนี้เราไอ้ dynamic กันหนีวะไปแล้วเราอยู่ซาลุได้เนาะมาจินานาจิพอดีนักคู่กว่าช้าๆก็เลย3 decibel 4 decibel เอาไปกว่าล่ะลิได้แล้วดิกูดาวซ้อนคอร์ดดีคอร์ดโกดีฉะไล่ได้หาเนี่ยปูไปเจเลยอูดีกองนี้นะရှင်အဲ့တော့ဒီကောင်းကိုကျွန်တော်ဖွင့်လိုက်ဖွင့်လိုက်ကောအဲ့တော့ဒီကောင်းကဂိမ်းရူတက်ရှင်လုပ်ချင်းခံလိုက်ရတယ်ကြည့်လိုက်အောက်ကမီတာတန်လေးလေးပဲကြည့်လိုက်အော်3 decibel ဒီလောက်လိုက်တာဘာလို့ဒီကောင်းလေးပေါ့အလုံးလုံးနေရလဲပေါ့1 decibel လို့ဘာလို့လုပ်လဲဒီကောင်းလေးရသူ့ရဲ့တိုးလုံးနေအဲ့တော့အတော့မှကျွန်တော်တို့ပြန်ပြီးကွန်ပရက်ဆာကိုအဖွင့်ပိတ်ပြန်လုပ်မယ်ဘာလို့လဲကျွန်တော်ရဲ့ gain peak reduction လုပ်ပြီးသွားပြီဆိုကျွန်တော်ဒီမှာအဂိမ်းပြန်တင်အောင်မယ်ခုနက gain တင်တဲ့ state ကကျွန်တော်ဒီ zero ဒီ state မှာသူ့ရဲ့ original signal ရဲ့အတန်နဲ့ညှိတာညှိပြီးတော့ကျွန်တော် peak reduction လုပ်တယ် peak reduction လုပ်ပြီးတော့ကျွန်တော် peak reduction နှိမ့်ချသွားတဲ့အတန်ကိုပြန်ပြီး output gain ပြန်တင်မှာအဲ့တော့ကျွန်တော်ခုနကလိုပဲ compressor ကိုအဖွင့်ပိတ်လုပ်ရမယ်ပြီးကျွန်တော်နဲ့တင်လိုက်မယ်โอเคဒီကြာဆိုရင်ညီသွားပြီ။ဟော gain reduction လုပ်လိုက်တဲ့အတန်ရဲ့ကျွန်တော်အရှိကအတန်ရဲ့အရှိကအတန်ရဲ့သူ့ရဲ့ gain ဟော gain နေရနှစ်ခု max ဖြစ်ရမှာပေါ့ပြောမယ်ဆိုရင်။โอเคကျွန်တော် gain reduction လုပ်လိုက်တဲ့အရင်ကြီးလုပ်လိုက်ပြီးတော့မှကျွန်တော် gain ကိုဒီလိုကြီးတင်လိုက်ရင်လေ။ဒါဆိုရင်ဟိုမှားတယ်လို့တော့မပြောဘူးပေါ့နော်။ဒါပေမဲ့ဟိုကျွန်တော် gain state တွေမှားွားနိုင်တယ်ပေါ့။အဲ့တော့မှကျွန်တော်တကယ်လို့ဆိုကျွန်တော် automation တွေပဲပေးတယ်ဒီ fader ကြီးပြန်ရှော့ရအောင်။အဲ့အဲ့လိုမျိုးတွေပေါ့အဲ့လို state တွေကြောင့်ကျွန်တော်ကပထမဟာနဲ့ပထမ compressing မလုပ်ခင်ကဟာနဲ့ compressing လုပ်ပြီးသားဟာနဲ့ကိုပြန်ပြီးတော့ဒီ make a gain ကို make a gain ဆိုတဲ့သဘောတရားက compressor ရဲ့တကယ် energy တွေနောက်ပြီးတော့ gain reduction လောက်ခံလိုက်ရတဲ့အကောင်တွေကိုပြန်ပြီးအဲ့ gain reduction လောက်ခံလိုက်ရတဲ့အကောင်တွေရဲ့မလောက်ခံရတဲ့အကောင်လေးကိုအကောင်လုံးတစ်ပေါင်းတစ်စီးတည်းပြန်ပြီးတင်ပေးလိုက်တဲ့ပုံစံမျိုးအဲ့လိုမျိုးကျွန်တော်ယူတာ Okay အဲ့မှာကျွန်တော် compressor ထည့်ထားတယ်โอเคအဲ့တော့ကျွန်တော်နောက်တစ်ခုကကျွန်တော်ဒီ pad ပေါ့เนาะ pad ကိုကျွန်တော်ဆက်သွားမယ် sorry pad ကဒီပချမ်းမှာ pad ကိုလည်းကြည့်လိုက်ပါထိတ်ဆုံးកောင်ကြီးအရင်ကြီးတည်မလားဟိုကြည့်လို့နဲ့ဟိုနောက်ဆုံးកောင်နေနေမတူဒီမှာဆိုလဲ transient နေရှိတယ်။ Okay အဲ့တော့ကျွန်တော်တို့ compressor ပိတ်ပြီးဖွင့်ပြမယ်။ကိုယ်ကပြန်ဖွင့်လိုက်မယ်။အဲ့သူ့ရဲ့ take ကို short ချရင်အတန်နည်းနည်းလေးတိုးကြသွားတယ်။ဒီထိတ်ဆုံးကအတန်နေနဲ့နောက်ဆုံးအတန်နေနဲ့နားဟောင်ကြည့်။ဘုံတော့အတူတူပဲတွေ့လား။အခုကျွန်တော်တို့ compressor သားပိတ်လိုက်ခဲ့လေရင်ဘယ်လိုဖြစ်သွားမလဲအတန်ဟုတ်လားဒီကောင်ကြီးကအားနေပါတယ်ဒီကောင်ကြီးကအားရမ်းများတယ်အခုကွန်ပရက်ဆာသားဖွင့်လိုက်ကောအဲနော်အခုဆိုရင်အဲ့လိုမျိုးညော်ပါနော်ဟိုပြောင်းရတာပေါ့အဲ့ဒါကျွန်တော်ဘယ်လိုလုပ်လဲပေါ့ဘယ်လိုလုပ်လဲဆိုတော့ကျွန်တော်အရှိကပုံစံဒီအတိုင်းပဲလုပ်ရတယ်အရှိကကွန်ပရက်ဆာတွေကျွန်တော်တို့ဒီ kit တွေ snare ခုနပြင်လို့ရလောက်ခဲ့တယ်လို့ပဲကျွန်တော်ပြန်လုပ်ပြမယ်ဟုတ်ဒီခါကျလည်းဟိုရိုးရိုးရှင်းရှင်းလေးလောက်တာကောင်းပါတယ်ဟိုဒီအများကြီးဒီလျှောက်လောက်တာလူရှင်အောင်လောက်တာလည်းတစ်မျိုးပေါ့ Okay ကျွန်တော်အဲ့ဒီကောင်ပခါပိတ်လိုက်မယ်ဟိုကျွန်တော်စချင်းလက်ကနေ play လိုက်မယ်ဒီတော့ကျွန်တော် threshold ကို ratio ကို 4:1 နဲ့စထားမယ်ကျွန်တော်ကြည့်လို့ရတယ်သူ့ရဲ့တကယ် room main square က24မှာရှိရလို့လားကျွန်တော်တို့ကသာ24လောက်ကိုကျွန်တော်တို့ချိန်တည်ထားရင်ချိန်တည်တဲ့သူ game reduction လောက်တော့မှာနည်းနည်းထက်လျှော်မယ်ပေါ်တော့ဟိုအောက်က RMS ကောင်တွေပါထိကျင်နေတဲ့အတွက် Okay ကျွန်တော် first attack နေနည်းနည်းတွားလိုက်မယ် fax ကိုပေါ်တော့ဒီထိတ်ဆအကောင်ကဒီမှာလေဒီထိတ်ဆအရင်ကြီး
ไม่ยังจีเนี่ยล่ะไอ้กองจรเราที่ไถ่ซะกองโชจินเลยโชจินเนี่ยด้วย fast attack 10 millisecond fast attack ตัวหมูบ่เนาะ medium attack ป่ะเอ release ก็เราตู้เบดในแม้ถ้าป่ะ120 millisecond สรว่าอศีบีเลยป่ะ120 millisecond ส่วนขึ้นมั้ยดีดีละหลอกชิมไอ้กองอ่ะตุ้ยตุ้ย sorry ตุ้ยเนี่ย transient ก็ဒီကောင်ဖြစ်မယ်ဆိုရင်သူ့နောက်ဆုံးတင်းသွားတဲ့ဟာအဲ release ကဒီလောက်လောက်မှာရှိမယ်အဲ့နောက်ကိုအဲ့လောက်လောက်ရောက်တာနဲ့ကျွန်တော် release ကိုတင်းလိုက်တဲ့ပုံစံမျိုးပေါ့မှာကြည့် Okay ညီမြမြလေးဖြစ်သွားပြီဟုတ်လားမဟုတ်လားကျွန်တော်ရေးအဖွင့်ပေးပြန်ပြီးနောက်ထောင်ကြည့်မယ် Okay ဒီကောင်ကိုကျွန်တော်အောက်ပုတ်ကိတ်မတင်တော့ဘာဖြစ်လို့မတင်တော့လဲဆိုတော့ဟိုတင်ခြင်းလည်းရတယ်ပေါ့မတင်ခြင်းလည်းရတယ်ဘာလို့မတင်ခြင်းတာလဲဆိုတော့ဒီကောင်ကြီးကိုကျွန်တော်ကဒါ correct နေတာဆိုတော့ vocal နဲ့အရင်ကြီးဒီနင်းလားငါလားဖြစ်နေမှာဆိုတော့နောက်တစ်ခုကမတင်တော့ဘူးဆိုတော့လည်းကျွန်တော်အရှိမပြောခဲ့သေးဘူးဒီကောင်နဲ့ကျွန်တော်က side chain ပေးထားခဲ့သေးအရှိ video မှာလी side chain ပေးထားခဲ့သေးအတွက်ကြောင့်ကျွန်တော်မတင်တော့တာ okay ep fade ပေါ့နော် epn လေးကို fade လုပ်တယ်ဟာပိုင် compressor ကျွန်တော်ဆက်ပြောပြမယ် ep fade โอเคดีมาบ่เนาะโอเคดีก้าวออกจิมั้ยไดนามิกเนี่ยไม่ดูโอเคไอ้ก้าวของเราโหดาปะมั้ยอืมอู้ถ้าเราไม่ปะเลยตีไปเนาะถ้า attack ratio โหအရင်ကကျွန်တော်ဒါဆိုရင်50 millisecond အခု400 millisecond ထားကြည့်လိုက်ပြည့်ရှင်မလုပ်တော့လုပ်လည်းနည်းနည်းပဲအဲ့ကျွန်တော် 50 လောက်မှခဏခဏတိုင်းပြန်ထားလိုက်မယ်ဒီကောင်ကတော့ကျွန်တော်ကတော့ဘာကြောင့်ထည့်လိုက်တာလဲဆိုတော့ dynamic ညီရင်လို့ပဲထည့်လိုက်တာပေါ့နော်အများကြီးရွေချက်တော့အများကြီးမရှိဘူးဒီကောင်တွေကမထည့်တယ်ဟိုရတယ်တကယ်မသူအနောက်ကနေ free melody အနေနဲ့ပဲတွားနေရအတွက်နောက်ပြီးတော့ဟိုဟိုဒါကကို text နဲ့ကိုပဲဆိုတော့ဟိုဟိုပြောရတာဘယ်လိုပြောမလဲဟိုကို့အရသာနဲ့ပဲဆိုင်နေပါဗျာ Okay ဒီကောင်ကျွန်တော်ပြန်ပြမယ်อือหือနော်အခုဆိုဒီဟိုဒီကောင်ကအနေဆုံးပဲလေအဲ့အနေဆုံးကောင်နေတော့မှဒီထိတ်ကကောင်တွေသွားပြီးညီတယ်ပေါ့နော်အတန်ရဲ့သူ့ရဲ့ဂိမ်းကသွားတူတယ်ပေါ့အဲ့ဒါကိုလည်းကျွန်တော်ဒီလောက်စစ်တင်နေတယ်လို့ထားလိုက်တယ်ပေါ့ Okay နော် Melody key ကအရှိက piano လေးဖြစ်မယ် Okay ဟုတ်တယ်ဒီကောင်လေးဒီမှာဆိုလေကျွန်တော်တွေcompressor chain တွေလောက်ရအောင်ပါဘာလို့ waveform ကြည့်လိုက်တာ ਨੇ တည်တယ်ဗျာဒီမှာကြည့်မညီရမညီဘူးမညီအရှိဆုံးကတိုးတာလေအဲ့လိုမျိုးတွေ Okay အဲ့တော့ကျွန်တော်ဒီကောင်ဟာကြည့်ထိတ်ဆုံးကောင်ကထိတ်ဆုံးကောင်ကအတိုးဆုံးဆိုတော့ဒီကောင်က gain reduction မလုပ်ဘူးကြည့်လိုက်ပထမဆုံးတစ်ချောင်းဒီတလုံးကစပြီး hit ဖြစ်တဲ့အချိန်မှာ gain reduction မလုပ်ဘူးဒီမှာဆောက်လောက်တယ်ဒီမှာလောက်တယ်မကြီးဒီမှာပို့လောက်တယ်ဒီမှာနည်းနည်းလောက်တယ်ဒီမှာပို့လောက်တယ်ဒီမှာမလောက်ဘူး Okay Okay အဲ့ဒါလေးကိုကျွန်တော်ပြမယ် attack နဲ့ release ကိုဘယ်လိုထားရလဲဆိုတာလေးကိုကျွန်တော်ပြ attack နဲ့ release ကပြောင်းလဲမှုနော်ကျွန်တော်ပြ Okay ဟောအရင်ဆုံးကျွန်တော်တွေ 4:1 နဲ့ပဲကျွန်တော်သွားနေရ state က 4:1 safe အဖြစ်ဆုံးပဲပေါ့နော် Okay တော်ပြီကျွန်တော်တွေattack ကိုလည်းမထီဘူး release ကိုလည်းမထီဘူးเนาะသူ show ကိုစပြီးချလာမယ် show ကိုချတဲ့အခါမှာကျွန်တော်တို့ကဟိုအောက်ကကောင်ကိုပုံယူလိုက်မယ်အတိုးဆုံးကောင်ကို okay နောက်ဆိုရင
ဒါဆိုရင်ဒီ attack နဲ့ release တင်ကျွန်တော်ဘာမှမလုပ်ဘူးဆိုတော့မှသူကစပြီးတော့ game detection လုပ်နေပြီဒါပေမဲ့ထိတ်ဆုံးတစ်လုံးမှာ game detection မလုပ်โอเคကျွန်တော် attack ကိုစပြီးတင်လာမယ်အရင်ဆုံး attack ကို first attack နဲ့ရမယ်စပြီးဖြည်းဖြည်းတင်လာမယ်ဒါဆိုရင် take sa try take get take song ကောင်လေးလွတ်သွားပြီ okay အဲ့တော့ဒီဒီနေထားကျွန်တော်ကြိုက်ပြီကျွန်တော်ဒီဘက်မှာလှုပ်ထားအတိုင်းပေါ့နော် okay release ကိုနောက်ဆိုအဆင်ပြေသွားပြီအဲ့နော်အလောက်ပေါ့နော်ဒါ text နဲ့ release ဆိုတာဒီ notes တစ်လုံးနဲ့တစ်လုံးနဲ့ဂျာကသူ့ရဲ့အဲဒီတကယ် dynamic ဖြစ်နေတဲ့ကောင်တွေကို short ချလိုက်တယ် threshold နဲ့ short ချပြီးနောက်ပြီးတော့ကျွန်တော်ဒီမှာ make a gain တင်လိုက်တယ်ပေါ့အခုဆိုကြည့်လိုက်မယ်အရှိဆုံးကောင်နဲ့အလဲကောင်တွေကသွားညီနေလိမ့်မယ်ပိတ်ထားတဲ့အတန်းဖွင့်တဲ့အတန်းဆုံးကတုံဆိုဒီကောင်လေးရောเนาะအတန်းနှစ်ခုကတွားပြီးတော့ညီမျှနေတယ်ပေါ့ပြောချင်တာအဲ့လို dynamic တွေကိုပြန်ပြီးကျွန်တော် control ပြန်လုပ်တာဟိုဒါလည်းဗျာဟိုပြောပြလဲဟိုလိုရမယ်ဒီလိုလုပ်ဒီလိုလုပ်ဆိုတာလေကိုနားနေပဲဆိုင်နေသိရမလားဟိုနားနေပဲဟိုအခုဆိုဒီကျွန်တော်အခုဒီက demonstrate လုပ်တာကျွန်တော်ဒီတုံးထားပါတယ်ဒီလိုမျိုးတွေဒီလို processing လုပ်ထားတာပါတယ်လို့ပဲကျွန်တော်ပြောပြတာတချင်းတိုင်းကအဲ့လိုဖြစ်နေမယ်လို့ကျွန်တော်ပြောချင်အဲ့တော့ဟိုကျွန်တော်ဒီမှာတစ်ခုလုပ်ပြလဲကျွန်တော်ဒီလိုမျိုးဒီ mixing မှာဒီတချင်းတွေဒီလိုတွေဆွဲထားပါတယ်အဲအဲ့အတိုင်းလိုက်လို့ပါလို့လည်းမရဘူးဗျာဘာလို့လာမဲ့ဟိုလာရောက်လာမဲ့ wave file ရောက်လာမဲ့ project ကလာချင်းသလိုလာမှာလာချင်းသလိုလာမှာဆိုတော့ကျွန်တော်ပြောချင်တာကတော့ဟိုဒီ project ကိုကျွန်တော်လုပ်ပေးတာကကျွန်တော်ဒီတချင်းကိုဘယ်လို mixing ဆွဲထားပါတယ်လို့ပဲပြောလို့ရတာအဓိကတေချာလေးလာမှာဟာကျွန်တော်ဟို mixing course မှာကျွန်တော် compressor ဆိုတာဘာလဲဘာလဲအဲ compressor ဆိုတာဘယ်လိုလုပ်တာလဲအဲ equalizer ဆိုတာဘာလဲ equalizer ဆိုတာဘယ်လိုလုပ်တာလဲဆိုတော့ဒီ course ကိုတေချာပြန်ကြည့်တော့မှာပဲဒါအတိမှာအဲ့လိုမဟုတ်ဘဲနဲ့တော့အခုကျွန်တော်လုပ်တယ်ဒါဒီလိုလုပ်တယ်ငါတို့လက်ဒီတိုင်းလိုက်လုပ်ကြည့်မယ်ဆိုတာကြီးကတော့ဟိုဘယ်လိုမလဲတချင်းတိုင်းနဲ့အဆင်ပြေဆယ်ဖို့မှာတပုတ်လောက်ပဲအဆင်ပြေမယ်ဒါကတော့ဆယ်ဖို့မှာတပုတ်လောက်ပဲကျွန်တော်တို့အဆင်ပြေနိုင်ပါဗျာအဲ့အဲ့လိုအများကြီးအကုန်လုံးကတော့အဆင်မပြေနိုင်ဘူးဟို तू က pre music မှာ present ဆိုတာကခက်ရှားရှားရယ်ဟိုတုံးလို့မရအောင်ပေါ့တုံးလို့ရတယ်ပေါ့ဟိုအဲ့ present ကနည်းနည်းလေး trick လုပ်လိုက်ရမှာရမှာပေါ့ဘာလို့ဆိုသူတို့လှုပ်ထားတဲ့ဟာနဲ့ကိုလှုပ်ထားတဲ့ဟာနဲ့တူချင်းမတူဘူးသူတို့အတွင်းထားတဲ့အတန်နဲ့ကိုအတွင်းထားတဲ့အတန်နဲ့သူဟိုတယောက်နဲ့တယောက်နဲ့တောင်မှအတန်ကာလာချင်းကမတူတာအာဥမာဟိုဖြူဖြူကြော်သိအတန်ကာလာကိုကျွန်တော်ချိန်ထားတဲ့အတန်ဟာမိုက်တယ်သူအတွက်မိုက်တယ်ဒါပေမဲ့ကျွန်တော်နီနီခင်းစောဝင်ဆိုတဲ့အခါမှာဖြူဖြူကြော်သိလုပ်ထားတဲ့ present နဲ့ကျွန်တော်တော့ချိန်လို့မရအောင်အဲ့တော့ဟော music ကဒီ audio nibe ကကျွန်တော်ဟိုဘယ်လိုလုပ်တယ်ဘယ်လိုလုပ်တယ်ဆိုတော့ထက်အဲဒီ compressor တွေကဘယ်လိုမျိုးတွေအလုပ်လုပ်လဲဆိုတော့ကိုသိပြီးအေးနောက်ကိုယ့်ရဲ့နားထောင်နိုင်စွမ်းနဲ့ပဲအများကြီးတက်ဆိုင်ပါတယ်အဲကျွန်တော်ဒီမှာပြပေးနိုင်တာကဘာပဲပြပေးနိုင်တာလဲဆိုတော့ကျွန်တော်ဟို course မှာလည်းပြောပြဘူးပဲပေါ့ဒီလိုဒီလိုမစင်ဆွဲထားပါတယ်ဆိုတာပဲကျွန်တော်ပြပေးလို့ရမှာအဓိကကိုယ့်ရဲ့ဟိုပေါ့နော်နားနေပဲအဲတရာရာခိုင်နှုန်း sorry ပေါ့80ရာခိုင်နှုန်းတော့ဆိုင်တာပေါ့နော်နားနေပဲ okay ကျွန်တော်ဒါဆိုရင်ပြီးသွားပြီပေါ့နော်ဒီလောက်နော်ဒီ music ကအဲဒီကောင်ကဒီလောက်ပဲကျွန်တော်သွားထားတယ် okay melody key ကကျွန်တော် reverse လဲကျွန်တော်ပြပြပူထားတယ်အဲ okay နော်ဒီကောင်ကဒီ horror effects ကကျွန်တော် vocal မှာချိန်လိုက်နေကျွန်တော် vocal နဲ့ဒီ sync pack နဲ့တော့ live လို့ကျွန်တော်ထည့်လိုက်တာ okay အဲ့တော့ဒီ video ကိုကျွန်တော်ဒီမှာဆက်နေတော့ video မှာကျွန်တော်တွေ vocal mixing တွားကြမယ်